တနုပြူပြီးတော့ညောင်တုံးကိုဆက်ပြီးသွားရအောင်ပါ။ဒီညောင်တုံးမြို့နယ်ထဲမှာဒုတိယအင်းလေးလို့ခေါ်တဲ့တစင်ရေကျော်ကျေးရွာရှိပါတယ်။အခုတော့ဒီကျေးရွာလေးကနေထိုင်သူတွေအတွက်တန်ဖိုးသင့်အိမ်ယာစီမံကိန်းတစ်ခုကိုအကောင်အထည်ဖော်တော့မှာဖြစ်ပါတယ်။ဒီစီမံကိန်းကိုဘသူတွေကအစတင်အကောင်အထည်ဖော်တာလဲ။ဘာကြောင့်ကျေးလက်ဒေသမှာဒီလိုတန်ဖိုးသင့်အိမ်ယာစီမံကိန်းကိုအကောင်အထည်ဖော်ရသလဲဆိုတာကိုမင်းစီမသတင်းတောက်မက်ခန့်ရွှေကြီးကသတင်းရယူပေးထားပါတယ်ရှင်။ရန်ကုန်ပသိမ်ကားလမ်းမကြီးနဗေးမိုင်တိုင်25မိုင်မှာတော့ဒဇင်ရေကျော်ကျေးရွာကိုသွားဖို့ဆက်လူတွေကိုတွေ့ရမှာဖြစ်ပါတယ်။ဒီရေကျော်ရွာကိုသွားမယ်ဆိုရင်ကုန်းလမ်းအနေနဲ့တစ်နှစ်ကို3လလောက်ပဲအသုံးပြုရမှာဖြစ်ပါတယ်။ဒီလိုမိုးရင်မဲ့ရောက်လာရင်တော့အခုမြင်တွေ့နေရတဲ့အတိုင်းဆက်လီနဲ့ပဲသွားလာနေကြတာကိုတွေ့မြင်ရမှာဖြစ်ပါတယ်။ဒီရေလန့်ခရီးနဲ့ပဲချိန်တနားရီဝင်းကျင်လောက်ဆက်လီစီးပြီးတဲ့အချိန်မှာရေပက်လေဝင့်ရံနေပြီးဒုတိယအင်းလေးလို့ဆိုရလောက်တဲ့ဒဇင်ရေကျော်ကြေးရွာကိုရောက်လာမှာဖြစ်ပါတယ်။အဲ့ဒီကြေးရွာမှာပဲကြေးလက်ဒေတာဖွံ့ဖြိုးရေးအခြေပြုဆောင်ရွက်နေတဲ့ The Infrastructure of Myanmar Group ကတမိုးသင့်တဲ့အင်အားစီမံကိန်းတစ်ခုကိုစတင်အကောင်အထည်ဖော်မယ်လို့သိရပါတယ်။ရေနက်ကွင်းရွာလေးဖြစ်တဲ့အတွက်ဝလုံးကိုအဓိကအသုံးပြုတည်ဆောက်ထားတဲ့ခြေတန်းရှိအိမ်တွေမှာနေထိုင်နေတဲ့ဒေတာကန်တွေအတွက်ဒီအင်အားစီမံကိန်းကစိတ်ဝင်စားစရာပါ။ MG Group ကုမ္ပဏီကနေရောကျွန်တော်တို့အဖွဲ့ကိုဆက်ရေးကပေးပါတယ်အိမ်ဆောက်ဖို့အတွက်တော့ဒေတာကန်ဖြစ်တဲ့ဒဇင်ကြီးရောဒဇင်ကြီးရောကြီးရောကလည်းငားရေးကပေးပါတယ်အဲ့ဒီပုံမှန်တင်ကျွန်တော်တို့အိမ်ဟာတည်ဆောက်မှာဖြစ်ပါတယ်ဒီအိမ်ဟာစီမံကိန်းမှာဆိုရင်ပေ20 30အခန်းပေါင်း1000ကျော်ပါဝင်လာမှာဖြစ်ပြီးအရေးကြစနစ်နဲ့နှစ်30အတွင်းတစ်လကိုငွေကျပ် 3000 ကုမ္ပဏီကိုသွင်းရမှာဖြစ်ပါတယ်ငွေသွင်းလို့နှစ်နှစ်ပြည့်တဲ့အချိန်ရောက်ရင်တော့ကုမ္ပဏီကနေထိုင်သူတွေကိုအခန့်အမှန်ဖြစ်ပါတယ်နှစ်30အရေးကြငွေကြေးစနစ်နဲ့တစ်လ3000သွင်းပေါ့အဲဒီဟာကို30အရေးကြငွေကြေးစနစ်နဲ့ရောင်းချမယ်ပြီးတော့ကျွန်တော်တို့3000သွင်းထားတယ်နှစ်နှစ်ပြည့်တယ်9သိန်း2000ပြည့်တဲ့အချိန်မှာကျွန်တော်တို့အခန်းအပ်မယ်အခန်းအပ်ပြီးတော့28နှစ်အကြွေးပေးမယ်တိုင်းဒေသကြီးတွေမှာအဆိုပြုလာတင်ထားတဲ့ဒေသခံပြည်သူကိုအဓိကဥစားပေးပြီးကျွန်တော်ရောင်းချပါမယ်ဒီမှာ3000ဆိုတော့တမီးရဲ့တန်းပြောမယ်ဆိုတနေ့ကို1000လောက်စုပြီးတော့ဆိုလို့ရှိရင်ဒါနှစ်30ဆိုသူတို့အကြေဆိုတော့လူရွာလူတွေလည်းစိတ်ဝင်စားကြတယ်အဲနေဟိုဟာဘယ်နေ့ဆောက်မလဲဘယ်လိုလုပ်ပေးသွင်းရမလဲအဲအဲ့လိုဟာမျိုးတွေမေးကြတဲ့လူတွေအများကြီးပဲအဲအဓိကတော့ကိုရွာကလူတွေတကယ်လည်းစိတ်ဝင်စားရပါတယ်စိုက်ပျိုးရေးနဲ့မွေးမြူရေးကိုအဓိကထားလုပ်ကင်ကြတဲ့ဒီဒဇင်ရေကျော်ကျေးရွာမှာနေထိုင်သူအိမ်တော်စုပေါင်း1300ကျော်ရှိနေပါတယ်ခုမြင်တွေ့နေရတဲ့ခြေတန်းရှိအိမ်တလုံးကိုဆောက်လုပ်ဖို့ငွေကျပ်4သိန်းကနေ6သိန်းကျားမှာကုန်ကြစီရှိပါတယ်ဒါပေမဲ့ရေရှည်နေထိုင်နိုင်မှုအတွက်တော့သုံးနှစ်ကိုနောက်တစ်ကြိမ်ပြန်လည်ပြုပြင်တည်ဆောက်ရတယ်လို့လည်းသိရပါဗျ။ The Infrastructure of Myanmar Group အနေနဲ့အခုစီမံကိန်းဖြစ်တဲ့ AR တိုင်းညောင်တို့မြို့နယ်ပါဝင်ရှမ်းပြည်နယ်တောင်ပိုင်း၊ကရင်ပြည်နယ်စတဲ့ပြည်နယ်တိုင်းသုံးခုမှာကောက်ထဲဖို့ဆောင်ရွက်သွားမှာလည်းဖြစ်ပါတယ်ရှင်။